Hello, Aloma Minglava. Nikong Chame, Lumio Limbare. Malachia Bani Le. Valentine's Day, Chipare. Chitu Machida Dure, Tanama Shibu, Piatkinga, Tigo, Mene Chine, Sede. Amen. Tinta Gonsondo, Yeshu, Tinta Gonsondo, Chituat, Kinesu Shide, Tinama Shido, Piashim Chipare. Look, tell the teacher, Nirache Male, Piatkinga, Tinet Juzga, Piotindo, Emanuel Piashim Chipare. Amen. In it, Noru Alo, Piakin number two, what she want to have. The need to bet Alo, what Jokanzaki, Alo, Mapi, Mane, Yari, Alo, the need, Piakin, Mimo, Dorema, Jibio, Hai Jaya. Amen. That's the way of Piakin to a little bummy, John Lemia, Miao Pinle, you want to know Sue Dawson Gajaya. Papiaki, Goshu, two, Jesus, Mare, Pap, Dinian, Groshi, Bissipido, needed a Jesus, Dine, Lambia, Bido, Yamia, Jesus, Dine, Jam Martin, Yin, the Chin, Aum, Yin, Chin, Lumia, Chibi, the Jesus, Chiman, Mare, Pap, and Goshi, Bosan, Bido, Clinton, Yama. ไซลูจีตายอกโกชิกาวเมชิโอดินิตะมูทูจาซัวคันซามีเซยอดอควิเบบีพีซอจอนามอร์ชีมวนจาบาอีโกชิแลมปะจินทูเวลุอะจาบาเรดาชิโดวินอฟาบยาทิเคนลุลัสออลโลบามีจาคินชูนามานายซูดาวสแกนเนมบาร์ฟาบยาทิเคนอาเมนอัลลอฮ์โคจีเนพะชินามาโรโกจูวาชีมวนจายาคัมออน Yeah.
Impossible. Nothing is impossible.
ဆွေ hallelujah ဖျားခင်ထ၌မူသားဆိုတာမရှိဘူးဖြစ်တယ်သူကပြောင်းလဲခြင်းမရှိတော့အရှင်ဖြစ်ပါတယ် hallelujah အပြစ်ရှိသောသူတွေကိုတော့မှကယ်တင်ခြင်းကိုပေးဖို့ရဲ့အတွက်တတ်နိုင်သောဖျားရှင်ဖြစ်ပါတယ်ကျွန်တော်တို့အပြစ်တွေထဲကနေပြီးတော့မှလွတ်မြောက်ခြင်းကယ်တင်ခြင်းကိုပေးသောဖျားရှင်နာမတော်ဆက်လက်ကိုးကွယ်ကြရအောင် hallelujahLoso dead night of paya, bilego queda the meow sidu. Ananda de gune tara ne pisundu. Matan naido ya machide paya, de jingo be aumindo du. Ananda de gune tara ne pisundu.ya khatain do ye phan sin shin ya khatain do go o so do ya khatain do ye phit di ya lu re taw ban jan si de mya the a lu tu ja so pyu chin na da swa do the king pa jayou
်ဒီချိန်မီပြင်ဆင်ပေးမယ်သေချာတယ်ဘုရောရဲ့ပန်းနိုင်ဖြစ်နိုင်တော့ရောက်တနိုင်တော့ရောက်ရှိပြီပဲဘုရောရှင်တနိုင်တယ်သေချာတယ်Session in lolo na yoga le chama si de oh let me shit at door ya nai lan go phan si chao twi de ya nai sa ye rue si twa si da ku ro be le ha ha oh twi chao de yo su rue tat ko pyan twi kai khan do bu chi ke do twi pyan le Go, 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 go,
ဆယ်မှာပြောထားလဲဆိုရင်ငါတို့နဲ့ပြုပြင်တော်တကူတော်တိုင်းငါတို့တောင်းပန်ကြစီတမျှချက်အလွန်ထူးခြားစွာပြုခြင်းကတက်နိုင်တော်မူသောဘုရားသခင်ဖြစ်ပါれ။ယနေ့ဒီနေ့ကျွန်ုပ်အတွက်အချင်းပြီးပြည့်စုံပေးမယ့်ဘုရားရှင်ဖြစ်ပါれ။ဒီတက်တာရဘာတွေလိုအပ်နေတယ်လဲ။ဘုရားကအသိဆုံးဖြစ်ပါれ။ဘုရားကတည်းအကောင်တကအကောင်ဆုံးပြည့်စုံပေးချသောဘုရားရှင်ဖြစ်ပါれ။ကျွန်တော်အဖြစ်ကလည်းလွတ်ချင်းကတက်ဆွမ်းလိုက်တော့ဘုရား။ကဲတင်နိုင်တော့တက်ဆွမ်းလိုက်တော့ဘုရားဖြစ်ပါれ။ကြောက်ရွံ့တရားလေးရဒါမှအောင်မြင်ခြင်းကိုပေးနိုင်တော့တဆွင်တော့ဖျားရှင်ဖြစ်ပါတယ်ဒီနေ့ကျွန်တော်ကိုချစ်တော့ဖျားသခင်သူမတက်နိုင်တော့အရာမရှိဘူးမိတ်ဆွေတင့်အတွက်ပြင်ဆင်ပေးတော့အရာဟာအလွန်ထူးခြားစွာဖြစ်ပါတယ်ခုချိန်မှာကျွန်တော်အချိန်တစ်ခုလောက်ယူကြလက်ဖျားခင်နာမတော်သူကချီးမွမ်းကြရအောင်ကိုရောရှင်ကျွန်တော်တို့လိုအပ်တဲ့အရာတွေကိုရှင်သိတာဖြစ်တယ်သူကလုံပေးမယ်ဆိုတော့ယုံကြည်လက်ကျွန်တော်ဝေခံလက်သူနာမတော်သူကချီးမွမ်းကြရအောင်ခဏလောက်ချီးယူကြရအောင်Hallelujah, Rama Shara Ga Sara La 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 Yeah.
နိုင်လန်းကိုဖန်စင်ချောက်သွေးတဲ့ဆန်းရည်တွေကြီးတွေစီးထွက်စေတာကိုရောပဲလေးတွေးတွေးရဲ့ရိုးစူရတဲ့ကိုပြန်သွေးခိုင်ခန့်တော့ပူချေကဲတော့အတွင်ပြောင်းလဲစေတာကိုရောပဲလေးတော့ကတိဆိုကြရအောင်သမ်းရှိတဲ့တော့ရဲ့နိုင်လန်းကိုဖန်စေချောက်သွေးတဲ့ရဲ့နိုင်ဆန်းရည်တွေစီးထွက်စေတာဘူရောဘေးလီသွေးချောက်တဲ့ရိုးစုတွေတက်ကိုပြန်သွေးခိုင်ခန့်တော့ဘူချေကဲတော့သွင်းပြောင်းလဲစေတာမဘာရဖဖျားခင်ကိုရှင်ကဲတို့တော်သူမရှိပါဖာကိုရှင်ကဲတို့တဆောနိုင်တော်သူဘသူမှမရှိပါဖာကိုရှင်ကိုတကျွန်တော်အားကိုးကြပါတယ်ယုံကြည်ကြပါ၏ကျွန်တော်အပြစ်ကိုလွတ်လိုက်၍တတ်နိုင်တော်ဖျားအောင်မြင်ခြင်းကိုပေးနိုင်တော်တဆောနိုင်တော်ဖျားအိုးကျွန်တော်ကဲတင်နိုင်ရတဲ့ကိုရှင်တဆောနိုင်တော်ဖျားကိုရှင်တော်ချီးမွမ်းကြပါတယ်အိုးပြိုလဲနေတော်အရာတွေအလုံးစုံအိုးကိုရှင်မိသားစုမှာအစအိုးဖဖျားခင်ပြလဲ2000ပေးနိုင်တော်ဖျားကိုရှင်တတ်နိုင်တော်ရှင်ဖြစ်ပါတယ်ဒီသောရပြလေပြင်းစေတိဆောက်ပြည့်တော့ဖျားရှိကိုရှင်မဖြစ်ပါれဖာကျမ်းမာခြင်းပြလေပြေးနိုင်တော့တဆွိုင်းတော့ဖျားရှိကိုရှင်မဖြစ်ပါれနာမတော်ဒီတိုင်းတိုင်းပုံကြည်ပါစေတော့လူတွေတောင်းပန်ခြင်းစီတမြထက်အလွန်ထူးခြားစွာပြုခြင်းကတဆွိုင်းတော့ဖျားကိုရှင်နာမတော်ချီးမွမ်းဂုဏ်ပြုကြပါ၏ကိုရှင်ကဲ့သို့တူတော်သူရှိပါဖာကျော်လိုအပ်ချက်မြောက်တင်းရစင်တိုင်းပြည့်ဖြည့်စွာပြီးတော့ဖျားရှင်ကိုရှင်တာ၍တာ၏ပုံကြည်ပါစေတော့ဒီနေ့ကိုရှင်အတူပါရှိတဲ့ယေရှုတင်နဲ့တရှိလုံးတို့ဖျားသခင်ဆက်လက်အလုံးလုံးတော်မူပါကျွန်တော်အထင်းနဲ့စကားပြောဘုရားကိုရှင်လမ်းပြခြင်းဝမ်းမြောက်ခြင်းတက်ခြင်းအိုးကိုရှင်နာမတော်ကိုတပတ်ချီးမွမ်းဝယ်ဖြစ်စေတော်မူပါဂုဏ်ပြုခြင်းချီးမွမ်းခြင်းအလုံးစုံကိုပြန်လဲပေးအပ်လျက်သခင်ရှု၏နာမ၌ဆုတောင်းစကားအနံ့ကြပါれဖခင်အာမင်အာမင်ယေရှုတင်ပါれ